ลอซิตี้တော့บลูเบอร์ยาวอ่ะล่ะบลูเบอร์ยาวอ่ะล่ะไม่ป่ะวะဟုတ်တယ်กรานวีอาร์ကိုบลูเบอร์ปีไล่ย่าอ่ะคุณน่ะก้ายนี่เนี่ยတော့ตลอดเลยတော့หมดตัวอยู่เนาะบราเธอร์ไกลแน่ๆเลยတော့หมดตัวไปไกลๆไกลแน่ๆเลยတော့หมดนี่พี่เด้โอเคเอาတော့อุ้ไล่เลยสรุปแล้วมาบะมาတော့ซัดไม่ผิดดิဖြတ်ဖြတ်เอริโอ้ดูแมโอ้มายก็อดตาวาเรซ้วยขอลาเลยสรุปแล้วมาอีรัคนี่เนี่ยอีรัคโกเป้ได้ยาพี่อาจูนเนี่ยก้าวไล่เจอโรบลิ้นออฟแฟนรูบี้ออฟแฟนส่งยันยี้โหอึนพี่เยบ่เนาะไอ้ตะกั่วก็တော့ตลอดลิก้าวเนี่ยตลอดลิไดล่าเดเบรดิโหတော့ตะชัดတော့ซ้อมมาไล่พี่เปียအောင်လဲပါလေဒလာအနေနဲ့တော့ဘနာနာကိုပြန်ပြီးတော့ဖျဲနေပြီပထရီဖိုင်းဥမလားပထရီဖိုင်းပထရီဖိုင်းโอเคပိုင်ဝဲနေထားမှာတော့ तू ပြန်တော့ဘေးလိုက်ရတယ်ဗျာဒါပေမဲ့လေကျော်တို့တန်တော့တန်တယ်ဗောနော်တန်တယ် CCO အဲ့လိုမျိုးကျော်တို့အရန်ဖျဲအောင်မင်းဖျဲအောင်မင်းဖျဲအောင်ဆိုပြီးစုံမလာတွေကတော်တော်လေးတော့ကြိုက်တယ်ရူဘီနေနဲ့အော်ဖန်ဆွဲလိုက်ပြီနနာကိုကျော်တို့ဆွဲလိုက်အိုးနနာဖလစ်ကတော့ရပါပြီမိုင်နိုတော့အာတီရပါပြီโอเคဒီတတဲဘတရားတော့လုံးဝ BG အတွက်ပဲ brother တို့တတဲ11 second ဖြစ်နေတဲ့အချိန်မှာကျော်တို့နနာရဲ့ flick ကလည်းတောက်လိုက်တယ်မိုင်နိုတော့ရဲ့ RT လည်းရလိုက်တယ်ဆိုတော့ကျွန်တော်တက်တဲ့ပဲဆိုင်မယ်အောက်မှာ clock ကတော့နည်းနည်းလေးတော့စိတ်တော့ play ရမယ်ဗျ Bruno နေတဲ့အပေါ်မှာ goal sheet တွေရတာလားဆိုတော့ Bruno ကတော့နည်းနည်းလေးတော့ကြီးဖို့တော့လိုနေပြီโอเคတက်တဲ့ထုတ်ထားကောင်းတော့ကောင်းပါ့ကွာကိုအစီပဲရတယ်ပြန်ခေါ်ထားလိုက်တော့ကျွန်တော်မိုင်နိုတော့ RT မရှိဘူးငါတို့ပဲဆိုင်မယ်ပဲဆိုင်လို့ရတယ်ဘာမှဖြစ်ဘူးအစီပဲငကားလေးကျွန်တော်တို့အာတီရှိရယ်စင်ပြေရယ်ဖရာမစ်အာတီလည်းရှိရယ်ရဲရဲဆိုင်ရဲရဲဆိုင်ငကားပြောင်းပြီးတော့ပုတ်လိုက်တော့ငကားပြောင်းပြီးပုတ်လိုက်တော့ပုတ်လိုက်တော့ဒါပဲရီထရီနေနဲ့ဆဆာရောက်ယူတာကတ်ထားသေးတယ်ကတ်ထားသေးတယ်တက်လိုက်တော့ဒါပဲအီရက်ကိုရသွားပြီ Let's go Barbie's go စင်ပြေတယ်ကျွန်တော်တို့အာဂျူတော့ဘာဘစ်ကိုနေနေတော့တာစည်းပဲရောက်ယူရတယ်ကျွန်တော်တို့စကိုင်လာရဲ့အောက်ကတာဝါတွေတော့ပရက်ရှာတော့ပြီးတော့ပေးချင်နေပြီဘာဘစ်ကိုနေနေတော့ငကားနေနေဟန်နာစထရိုက်ရသွားပြီဆိုတော့ပထရီဖိုင်းနဲ့ကျွန်တော်တို့ဒီမှာစကိုင်လာကိုတက်လို့ရတယ်ဆွဲလိုက်တော့ဥလိုက်တော့ဩသွားပြီအလို့ဆိုအေးဖာမစ်အာဒီရှိသေးတယ်စင်ပြေရယ်ပြေးတာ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 โอเคအောက်မှာလဲကျွန်တော်တို့တာဝါရလို့နီးပါဗောနော်အောက်မှာလဲတာဝါရလို့နီးပါအဆင်ပြေပေါ်လန်းနဲ့အောက်လန်းနဲ့ကျွန်တော်တို့ဖဲဖဲပဲအာဂျူနေနဲ့တော့ Never Point 4နီးပါလောက်ထိกว่าနေရဗောနော်โอเคအော်အပေါ်လဲတာဝါတော့ပြီးတော့ပြီးလိုက်ရတယ်ဆိုတော့အာဂျူနေနဲ့တော့ objective တခုတော့ရရှိသွားတယ်အော်လဲမှာလဲကျွန်တော်တို့ cloud နဲ့ ruby နဲ့ cc နဲ့ကိုဖြဲပြီးတော့တာဝါယူပါဆိုတော့ fair trade ပဲကျွန်တော်တို့အဆင်ပြေတယ်နည်းနည်းလေးဝါနေတယ်တဲ့ sorry ပါ brother နည်းနည်းလေးဝါနေ1400မဝါ1400ပဲ brother resolution က1400ကျော်တော့လုတ်ပြရ1440တော့လုတ်ပြရ brother resolution ချိန်ကြည့်ပါတော့ဝါနေတော့ကျွန်တော်ဘက်ကကျွန်တော်တို့1400အပြည့်လုတ်ထားပြီးပါတယ်โอเคซาซาอนีเนี่ยတော့ကျွန်တော်တက်တာတယ်ဆိုင်ဖို့တော့စပြီးတော့ခေါ်ရပြီโอเคโอเคကျွန်တော်တက်တာတယ်လေးရလိုက်ရင်တော့ဘာမစ်ကိုနေနဲ့နဝါတော့တော်တော်လေးတော့တာဝါမှာစကိုင်လာနေတဲ့တော့ကျွန်တော်အောက်မှာကျွန်တော်တာဝါရက်ဖို့တော့ချောင်းနေတယ်ဗျSkylar အနေနဲ့ tower ဖြဲပြီးတော့ယူနေ Bruno အနေနဲ့ဖြန်းပြီးတော့ဟို cloud အနေနဲ့ဖြန်းပြီးတော့ Skylar ကိုချမလားဒါပေမဲ့နိုင်တော့မနိုင်တော့ဘူးဗျဝမ်းဝမ်းသွားပြီးတော့ချရင်တော့ဒါပေမဲ့ဖြန်းတာရှိရင်တော့ရလောက်မယ်တနေကျွန်တော်စိတ်ထင်တော့ဒါပေမဲ့အောက်မှာတော့တော်တော်လေးတော့နှိမ့်နေရပေါ့နော် cloud အနေနဲ့တော့ Bruno ကတော့တော်တော်လေးတော့ speed တော့တော်တော်ရသွားပြီ mid lane tower တွေပါလာပြီးတော့ gain တော့မလားတော့မသိဘူး Bruno နဲ့ cloud နဲ့ရှိရင်တော့ hero nature ကတော့ Bruno လေးကနည်းနည်းပိုတာတာဆိုတော့တော်တော်လေးတော့ဘာမစ်ကိုနေနဲ့ pressure ချပြီးငကားဖောင်းပြောင်းလိုက်တယ်ဆိုရဲနောက်မှာ Minotaur 3 man Framing RT နဲ့စေးတိုင်းအိုး Bruno ကတ်သွားပြီ Bruno ကတ်သွားပြီကတ်တာအိုးချလို့ရတယ်ချလို့ရတယ် Let's go Oh my god ပြေးလိုက်ရတယ်
cloud la bi cloud la bi phya bi lai do phya bi lai do blaze 2 web ba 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 dai mae le jor farm ba pye bi lai ya so to tor li do ma tan naw u bya a ju ni ne ba u ba mis ko ni ne ma tan naw u bo no Oh my god, Patel ye ye li cha yin no pou pi yo raw kaung ne bo no. Pharmis ko ni ne, ba lo le so naga ri ba yin ne so plin ni ne raw orphan oh katou li lwe wa de khou mi yo shaung wa de. What the fuck? Oh, a ju ni ne law raw pressure pay pi yo raw lou do lou ni ye. Naga phaung ma pi ya, tru kaung kaung yin ti ye bo no. Ai twa chaw raw law o bae chaw raw yaung no yu lite de bya a ju ni ne. ကိုင်းရ လေ ခုမှ ထွက် လာ ဆို လော အရော first law အရော ပြီး လိုက် ရ ပြီ ဒီ network different အရော 3k လောက် တော့ ပြတ် တော့ ပြတ် သွား ပြီ ဗျာ အာ ဂျွန် နဲ့ Bamis ကို Bamis ကို အတားကြီး ကို တက်ပါ တက် ဗတယ် ကို တက် တာ တယ် ဗတယ် ကို လော က ကျွန်တော် အရော ရေးရဲ လေး ဆိုင် စီ ရှင် တာ ဗျာ သူတို့ လေ ဘာလို့ ဆို နဂါး ဖောင်း နေ လေ ရှိ နေ ရ ဆို ရေးရဲ လေး ချပ် လိုက် မဟုတ် အောက် လမ်း မှာ ကျွန်တော် တို့ stick က ကန် ကန် နေ ရ ရယ် ဗော နော် Bruno နဲ့ ရှင် Bruno က 9000 ရ တော်တော် လေး တော့ ဖတ် တယ် ไอเดน 3 กั่วปีไว้คลาวนี่เนี่ยไอเดน 3 กั่วတော့ไม่ปีได้อยู่เนาะตรุบรูโน่อตาเนี่ยเว้ยตลอดลีတော့เพี้ยတော့เพี้ยနေเลยจ้ะโอเคบัตเตอร์ก็เตชาลีใส่มาတော့ย่าတော့มั้ยบามิสโกนี่เนี่ยทาวาร์ดีทาวาร์ดีปีไล่ย่าเลยป่ะเนาะทาวาร์ดีปีไล่ย่าเลยสรุปเราเน็ตเวิร์คดิฟเฟอเรนท์เราตลอดลีกว่าป่ะไม่ผิดอ่ะไกลไปเลยครับไม่น่าจะได้ละมั้ยฮะไกลไปเลยอ๋อ ဒီနေ့မှာကွန်ပျူတာနဂါမရေဘူးဖြစ်နေရဲ့အဲ့လိုမဟုတ်ဘူးဟာတင်းကွန်နက်ရှင်လေနည်းနည်းလေးဟိုလိုအပ်နေရပါတော့ဘရူနိုတလုံးတလုံးဟာတော်တော်လေးတော့နာနေပြီတာဝါရီကတော့ဖိပြီးတော့ယူခံနေရတယ်ဘာမစ်ကိုအနေနဲ့တော့စကိုင်းလာကတော့တော်တော်လေးဖြဲတယ်ဗျအေးစကိုင်းလာဖြဲတဲ့ဟာရူဘီအော့ဖန်လေးနဲ့ရအောင်တိုက်လိုက်နိုင်နေဆိုရင်တော့စိုးတော့မစိုးဘူးပေါ့နော်ဒိုင်းတော့ဒိုင်းလို့တော့ရတယ်
စပယ်ကကျတော့ဒီ minor dot rd တခုလောက်ပဲရှိရ minor dot rd ပြီးွားရင်တော့တောက်လျှောက်တိုက်လို့ရပြီ brother တို့โอเค ruby offer layer ล่ะเลยဆိုပေမဲ့ငကားအနေနဲ့ rd found ပြောင်းတော့ petrify ဆိုပြီးပေးလိုက်တယ်ဟောငကားကဒလာ petrify မပေးဘဲငကားပြောင်းပြီးတော့ light skyler ကို light တိုးလိုက်ရင်တော့စိုးမစိုးဘူးလားလို့ first lot နဲ့တန်းပြီးွားရတော့မလုံးနဲ့เนาะ brother တို့တော်တော်လေးတာနေရအောင်ဆော့ရ ruby offer layer တော်တော်လေးကောင်းနေဘလင်းတော်တော်လေးကောင်းနေဒီပွဲအားရပွဲပြီးွားရလားတန်းပြီးတော့Bruno Bruno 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 ပြစ်အပီးွားပြီ Oh my god ပွဲရအဲ့လိုကြီးပြီးွားတာကြီးကတော်တော်လေးဘလူးကြီးဖြစ်သွားတာလည်းမသိဘူးဘက်တယ်ရီကစကက်တာတယ်ဒီဘာမစ်ကိုကတော်တော်လေးတော့တာနေပြီ brother တို့စကက်တာတယ်မှာတော်တော်လေးတာနေပြီဘာမစ်ကိုကကျွန်တော်ဘလို့တက်တာတယ်မှာကျွန်တော်ဘလို့ပြန်နေွားလဲဆိုတော့မသိဘူးဗောနော်ကျွန်တော် shit 7 minutes နဲ့တန်းပြီးွားအตาကြီးကိုဒီမှာဗျာတက်တာတယ်မှာတက်တာတယ်မှာကျွန်တော်ပြောပြတက်တာတယ်မှာဒီမှာရဲရဲလေးခေးလိုက်တော့ကွာအကိုင်း RD ရော Framing RD ဒီမှာအကိုင်း RD Framing RD ငကား RD Ruby RD ရှိရယ်ကွာတတေရဲရဲလေးခေါ်ပြီးတော့ဒီမှာငကားနဲ့တည့်ရမလားဆိုင်လိုက်တော့ကွာဘလိုပဲဖြစ်ဖြစ်ဆိုင်လိုက်တော့ဗတယ်ကြွားမယ်ဗတယ်ကြွားလဲကိစ္စမရှိဆိုင်မလိုက်တော့ဗတယ်ကြွားလဲကိစ္စတော့မရှိဘူးတော့မဟုတ်ဘူးเนาะဒီမှာ clock ကဒီမှာ Bruno နဲ့ရှင် Bruno ကဂိုးရှိရရတာတော့ဒီမှာဖြဲခံနေရပြီဗျ11 Bruno ကပို့ပြီးတော့ space ရတယ်ဘရူနိုမစ်တာဝါတွေရောအော်လန်တာဝါတွေရောအမသူတယောက်တည်းထိုင်ချိုးွာရဲရဲလေးဖြဲပြီးတော့ရဲရဲလေးယူလိုက်ရတော့မော်ဖရမစ်အာဒီခြေတိုးလို့ရရယ်ကွာဒီလားဘလိုပဲဖြစ်ဖြစ်အီရက်ကိုလည်းဖြတ်လို့ရတယ်ပြီးွားရယ်ကျွန်တော်တို့ဒီဟိုနာနာကိုလည်းတိုးလို့ရတယ်ဆိုင်လိုက်တော့ဗျာဒီမှာဒီလားကျွန်နေပြီ
ဆိုင်လိုက်တဲ့အချိန်မှာတော်တော်လေးတွေးပဲဘရူနိုရောက်လာတဲ့အချိန်မှာဆိုင်လိုက်တယ်လို့ဖြစ်သွားတာဘရူနိုရောက်လာတဲ့အချိန်မှာဆိုင်လိုက်တယ်လို့ဖြစ်သွားတာဒီမှာဘရူနိုကအောက်မှာပေါ်နေတဲ့အချိန်ဒီမှာဒီဘရူနိုအောက်မှာဒီမှာပေါ်နေဗျာဘရူနိုအောက်မှာပေါ်နေတဲ့အချိန်လေဒီမှာစပယ်လေးခွာလောက်ရှိရဲ့အဲ့ဒါကိုဒီမှာတတေပတေကိုရဲရဲလေးဆိုင်လိုက်ရတော့မှာတတေကိုခေါ်ရပြီးတော့လေတည်ရမလားဘရူနိုရောက်လာတဲ့အချိန်မှာဗတေဆိုင်လိုက်လို့ဖြစ်သွားတာဒီမှာအကြာရွယ်ဝင်လိုက်ထုတ်လိုက်ဝင်လိုက်ထုတ်လိုက်ဆိုတော့အောက်မှာဘရူနိုကကလောက်ကိုထိုင်ပြဲပြီးတော့အမတတေဗတေလိုက် join နေအချိန်မှာမှတက်ဆိုင်လိုက်တာဘရူနိုရောက်လာတဲ့အချိန်မှာကျွန်တော်တို့တတေဆိုင်တယ်လို့ဖြစ်သွားတာပေါ့နော်အဲ့အချိန်မှာ၄ယောက်၅ယောက်ဗတေကမနိုင်တော့ဘူးအဲ့လိုဖြစ်သွားတာမှသူတို့ဗတေဆိုင်နေချိန်ကဘရူနိုကြီးရောက်ချလာပြီဗျာဘရူနိုကကန်တာဗော brother တို့ရဲ့ဆောင်းဖန်နေဒီမှာဟိုဒလာဘရူနိုတော့ထိမ့်မိလိုက်တာတော့ကောင်းတော့ကောင်းဒါပေမဲ့၄ယောက်၅ယောက်ဆိုဘလို့မှမနိုင်တော့အဲ့လိုဖြစ်သွားဘရူနိုအရှေ့ကန်တာရောက်ပြီးဖတ်ပြေးနေတော့ပြီးတော့ first lot နဲ့ဘလို့တန်းပြီးွားရလဲဟာနည်းနည်းစိုးသလားလို့ first lot နဲ့တန်းပြီးတော့ပြီးွားတာသူဘလို ਈ ကာလိုက်လဲတော့ကျွန်တော်သိချင်မသိဒီမှာ first lot နဲ့ first lot နဲ့မှာ first lot ပြီးွားရင်မကလည်းမပြီးရသေးဘူးဗျအဲ့ဒါကိုဒီမှာစပယ်ကြီးလည်းကုန်ရှိရယ်စပယ်ကြီးလည်းကုန်ရှိရယ်နည်းနည်းလေးရဲရဲလေးချလိုက်ပို့ပြီးတော့ကောင်းမလားလို့ပေါ့နော်အော်နာနာကြောင်ပြောင်းရတာအကိုင်းအတီးရဘယ်တော့ purify တော့မပြီးွားတိုင်းမဲ့ဖြဲပြီးတော့တိုင်းမဲ့ပိတ်ယူသွားရပေါ့နော်။အော်ကွန်နဗီယာ3မှတ်မိသွားတာပြီးသွားပေါ့ဘွယ်။ကောင်းပါရဲ့ဘာမစ်ကိုဆော့တာလေးကတော့ကျွန်တော်တဘောကြရတယ်အာလီဘိုင်လေးဒါပေမဲ့လက်ခေးဒီတက်တာပဲပတယ်လော့ပတယ်ဒီတခြားလေးတော့ပို့ပြီးတော့လှုပ်စေချင်တယ်။အဆင်ပြေ First starter second starter ကြီးဆိုင်နာလေးကတော့တော်တော်လေးစစ်ပြေ။သူအဲ့ဓာရီကိုကောင်းပို့ပြီးတော့ထိန်လာပါဆိုပုံစံအနေထားနဲ့ရောက်ရှိလို့လာပြီ Remote Monster ဘယ်သူရသွားလဲကျွန်တော်တို့အာဂျူ E-Rap ပဲရအောင်ယူသွားတယ်အနေတော့များနေတယ်ပေါ့နော်ဘာစီကနေအောက်လမ်းမှာတော့ဒလာတော့ပကီတိုနေနဲ့ Rubio တော့ဖြဲတော့ဖြဲတယ်ကောင်းတယ်အဲ့လိုဖြဲပေးလိုက်အဲ့လိုဖြဲပေးလိုက်ဟလာအဲ့လိုဖြဲပြီးတော့ဆော့အောင်မစင်ပြေ E-Rap လာတိုက် E-Rap လာတိုက်ဘာလို့လာတိုက်တာဘယ်လိုလာတိုက်တာဟလာတက်ပေးလိုက်တက်ပေးလိုက် Okay Flicker နဲ့ပါ Stand level 2မိွားပြီ okay hero key နှစ်ခေါက်အဖွင့်လေးရတော့တော်လေးတော့လာပါပြီအာဂျူနေနဲ့ okay ပါ first starter ကတော့ကျွန်တော်အာ first starter လေးပါရလာရင်တော့အားလေးအဖွင့်လေးရတော့တော်လေးလာပါပြီ network different နေနဲ့ကျွန်တော်တို့ 1k နီးပါတော့ပြက်သွားပြီပေါ့နော်အာဂျူနဲ့ကျွန်တော်တို့ stick ကလည်းကျွန်တော်တို့ bruno ဆိုတော့ cloud ကိုတော့ဖြဲလို့တော့ရပြီဗျာ sky law ဘာစီအနေနဲ့တတေကိုတော့လိမ့်တော့လိမ့်လာပြီE-Rap အနေနဲ့ခုချိန်ကြီးတော့ level 4မရသေးဘူးဆိုတော့တတေကတော့ Bamis Go အနေနဲ့ရဖို့ရခိုင်တော့ကတော့ chance တော့အရင်များသွားပြီဆဆာအနေနဲ့တတေကိုတော့ခေါ်လာပြီမထုတ်နဲ့တော့မထုတ်နဲ့တော့ဆဆာထုတ်ဆရာမလို့တတေထုတ်ဆရာမလို့ Guinevere level 4နဲ့ရောက်ရှိလို့လာပြီ Bruce Go အနေနဲ့ Flicker တော့ရှိတယ်အုပ်ပေးလိုက်အုပ်ပေးလိုက်အုပ်နေပြီအုပ်နေပြီအုပ်နေပြီ Minor Dot အုပ်နေပြီ Flicker ရှိတယ်အော်နည်းနည်းလေးနောက်ကျသွားတယ် Minor Dot ရမှာ Space အများကြီးပေးလိုက်ရပြီ What the fuck Blink နေနဲ့ပြက်သွားထိုးပေးလိုက်ထိုးပေးလိုက် Brusco Bata Oh လွယ်သွားတယ်ဒါပေမဲ့ Rubio တော့ရပြီ Okay ကျွန်တော် Alibine ချတာလေးကတော့စင်တော့ပြည်ရေပေါ့နော်သူမသားကိုအတူပါပဲဆိုရင်မှ Bamis Go အနေနဲ့တော့ Network 1K နီးပါးတိပြတ်နေပါသေးတယ်လောဆယ်တော့ Bazia နဲ့ Dollar နဲ့ကတော့တတေရဖို့ရခိုင်တော့များသွားပြီတတေလေးရရှိသွားတယ် Oh ဟောအဲ့နေရာကြီးကတကယ်တော့ဗတဲ့နိုင်ရမှာပေါ့နဲ့ connection လေးနဲ့လို့ပါ blink ခုံအုပ်လိုက်တာကောင်းတော့ကောင်းတယ်ဆိုပေမဲ့သိရမလားအနောက်မှာဟိုပကီတိုနဲ့ဘလက်ဒီနာ level ယူနေရဆိုတော့ damage မရှိပါဘူး okay အုပ်လိုက်ကောင်းတယ် purify ရပါပြီကောင်းသွားပြီ brother တို့
ဆီလီပြန်ပတ်မယ်ကျော်တို့ purify မရှိတာကိုကောင်းအောင်သိရဲနောက်တစ်ခေါက်လာခံလို့ရပြီကျော်တို့ plain rt ပြည့်တဲ့အချိန်တိုင်းကွန်နဗီယာပက်စစ်ကကျတော့အဲ level 1 ထိလေကျော်တို့ဟိုအားပြန်ပြည့်လေပေါ့နော် okay stick နေနဲ့ claw ထွက်သွားရဆိုတော့သူဖြဲကိုဖြဲလုံးလို့ရပြီအဆင်ပြေတယ် claw ထွက်သွားရဆိုတော့သူ့ကိုသွေးလျှော့ခံရလဲကိစ္စမရှိဘူးကျော်တို့ဖြဲလို့ရပြီပေါ့နော် pressure ပေး pressure ပေးအဲ့ goal လေး goal လေးပြောပေးပေးကန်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 ไล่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 โอ้ยตีว้าวล่ะตีว้าวลุดตัวดิ what the fuck จี้ลิป่วยจี้ลิเนี่ยลิป่วยจี้ลิบ่าวฟงต้องเนี่ยญาม่าป่วยอ้าปี้อ่ะเมโอเคป่ะจารย์โกชี้อ่ะတော့ย้ายพูတော့ช้างนี่บีဘာရိုက်ဆက်ဖြစ်သွားမှာလဲပေါ့နော်ကလောက်နေနဲ့ purify မရှိတာတော့ကောင်းကောင်းရင်သိတယ်ကလောက်နေနဲ့တော့ correction sky တော့ first side တော့ထွက်သွားပြီဒါပေမဲ့ bruno ကလည်း claw ထွက်သွားဆိုတော့တိတ်ပြီးတော့ကြောက်เสียတော့မလို့ဘူးဗျအာဆဆာနေနဲ့လိမ့်တော့လိမ့်လာဘယ်သူ့ကိုတိုက်မလဲတိုက်တော့မတိုက်သေးဘူးအဆင်ပြေရဲ့ခုချိန်ကြီးတော့မတင်းလုံးနေနဲ့တော့ဟိုအဆင်ပြေအောင်တော့ sorry ပေါ့နော်ပေါ်လန်းကိုတော့ pressure ပေးပြီးတော့ second တတ်တယ်ဆိုင်ဖို့တော့လှုပ်တော့လှုပ်ရတော့မှာစကန်တက်တဲ့ဆိုင်ဘိုးလောက်ရတော့မှာပေါ့နော်โอเคပါစတစ်နေနဲ့ဂိုးရှိတွေတော့ရအောင်ရတော့တော့ယူတော့ယူတာရယ်ပေါ့နော်โอเคဒလာနေနဲ့တော့လိန်ရှင်းပြီးွားရင်တော့တက်တဲ့ပတဲ့ join လို့တော့ရပြီဒလာဒီမှာနည်းနည်းလေး queue site ဖို့တော့လိုအပ်လိမ့်မယ် hey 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 အဲ့လိုမထစ်နဲ့အော်မိုင်နိုတော့ flick line နဲ့ဝင်လာရဆိုရင်တော့မှတတ်တယ်တော့ရအောင်တော့ယူသွားရမိုင်နိုတော့တက်တက်တက်ဒလာမိုင်နိုတော့ထိုးမိုင်နိုတော့ထိုးအာဒလာ what the fuck ဒလာတင်းနေချောမင်းအခုနောက်ကလေး flick line နဲ့ထိုးလိုက်ရင်မိုင်နိုတော့တည်သွားပြီလေဝေါ်ဘလို့ဝေါ်တက်နေရတော့တော်သေးတယ်ပြန်လွတ်သွားလို့အော်နောက်တစ်ယောက်ဝတ်ထရှောဘူးအော်နောက်တစ်ယောက်ပါပေးရပြီအမနိုင်တာတာနေတဲ့ဟာကွာမိုင်နိုတော့လေးရလိုက်ရင်မစိုးဘူးလေမင်းတို့ရဲ့လွတ်စရာအကြောင်းမှမရှိရဘူး။နေရတက်။အဲ့လိုနေရတက်လို့မရဘူးလေ။ brother ဖိလစ်ပင်းသားရဲ့ဖိလစ်ပင်းသားကိုအားကိုးဖို့ခေါ်ပါသူမ။စတစ်ပါရှော့ပြီ။ဟုတ်ပါ ही ။ရှော့နေပါပြီ။ Oh my god ကျွန်တော်ဂိမ်း2လေးကလာနေပြီဆိုရင်ဘလို့ပြန်ပြန်ဖြစ်သွားလဲကိုမသိဘူးရောက်ရေး။ Oh Nico ဆွဲရလွဲသွားပြီကျွန်တော်စပေးလွဲတယ်စပေးလွဲတယ်မိုင်နိုတော့တက်လိုက်မိုင်နိုတော့တက်လိုက်တက်လိုက်ဘာမှမဖြစ်ဘူးတက်ပြဖလစ်ကာမရှိရမိုင်နိုတော့တက်ဒါပေမဲ့မိုင်နိုတော့တကောင်အတွက်နဲ့တော့ကျွန်တော်တို့ဒီဘလူးဘတ်တွေလည်းပေးလိုက်ရတယ် first starter တွေလည်း first tower တွေလည်းပေးလိုက်ရဆိုတော့ဘာမစ်ကိုနေတယ်တန်တော့မတန်တော့ဘူးဗျာ network တော့ပြန်ပြီးတော့စိမ့် network ပြန်ဖြစ်သွားပြီအာလီဝိုင်းတာနေတဲ့အရာတွေစိမ့်ပြန်ဖြစ်သွားပြီတက်တာတဲကိုတော့တေချာတော့ဆိုင်မာတော့ရတော့မယ် brother တို့ရေโอเคဥဒါလီကတော့လာတယ်အပြက်ပြက်နိုင်မလားအပြက်ပြက်နိုင်မလားအပြက်ပြက်နိုင်မလားဒါပဲပြက်သွားပြီကန်ဘာမှမဖြစ်ဘူးကန်လို့ရတယ်စတစ်ကန်လို့ရတယ်ခဏဘတ်တာအောင်ခဏဘတ်တာအောင်ဗီရှင်ပြလာတယ်ကလောက်တွေမိုင်နိုတော်တွေလာနေခဏဘတ်တာခရီဝေရှင်တတ်တယ်သွဆိုင်မယ်โอเคတတ်တယ်သွဆိုင်မယ်ရှုံးရင်ထွက်ရမှာလားတဲ့ရှုံးရင်ထွက်ရမှာပါ brother တို့ရှုံးရင်ထွက်ရမှာပါဒီဘွဲရှုံးလို့မရအောင်ဒီဘွဲရှုံးလို့မရအောင်เนาะ1-1 2-1လေးတော့ရအောင်ပြင်ရိုက်လိုက်ဟလားโอเคပေါ်လမ်းမှာပကွီတိုနေနဲ့တာဝါယူပေးတာကတော့တော်တော်လေးအဆင်ပြေတယ်ကျော်တို့တော်တော်လေးကောင်းတယ်လို့ပြောလို့ရတယ်ကျော်တို့ဒလာနေနဲ့အဆင်ပြေရပါတော့ဆိုင်လို့ရတယ်ဗဒေဆိုင်လို့ရတယ်၄ယောက်၅ယောက်ဗဒေဆိုင်လို့ရတယ်ကလောက်အောက်မှာလာတယ်ကလောက်အောက်မှာလာနေပြီတတိတာဘတ်လိုက်တော့တကောင်ရရဲ့ဘတ်လိုက်တော့တကောင်ရရဲ့ဘတ်လိုက်တော့โอเคတက်တဲ့ပြက်ခေါ်ရမယ်တက်တဲ့ပြက်ခေါ်ရမယ်တက်တဲ့ပြက်ဆိုင်မယ်ပြန်ခေါ်ရာကလောက်ဗီရှင်တွေ့ရင်ခဏဘက်ကလောက်ဗီရှင်တွေ့ရင်တတ်တယ်ထုတ်လိုက်ကလောက်ဗီရှင်တွေ့ရင်တတ်တယ်ခဏထုတ်လိုက်တတ်တယ်ထုတ်လိုက်အဲအဆင်ပြေရဲ့ဘရူနိုခဏပြန်ဆောက်ဘရူနိုခဏပြန်ဆောက်ဘရူနိုခဏပြန်ဆောက်ဆွဲခံရမယ်သတိထားโอเคဒီကလိပေးနေရပါတော့ဒီကနေပြီးတော့ကတ်စပေးနေရမှာလိပေးနေရသူတို့ခုနထောင်နေပါရဲ့โอเคโอเคအောက်လန်းကြောင်းမယ်ဆိုရင်တတ်တယ်ရအောင်ထုတ်ပေးအောက်လန်းကြောင်းမယ်ဆိုရင်တတ်တယ်ရအောင်ထုတ်ပေးရူဘီအာဒီ
ပေးလိုက်တော့လေပေးလိုက်တော့လေအောက်လန်းအောက်လန်းပက်ကီတို့ကြောင်းမယ်ဆိုရင်တတ်တယ်ပေးလိုက်တော့လေရရရအစင်ပြေသေးရအစင်ပြေသေးရအောက်မှာပက်ကီတို့တာဝါရတယ်ဘက်လိုက်ဘက်လိုက်ဘက်လိုက်တန်သွားပြီလွတ်အောင်ဘက်ရင်လွတ်အောင်ဘက်ရင်တန်ပြီလွတ်အောင်ဘက်ရင်တန်တယ်တတ်တယ်ပေးလိုက်ရတယ်ဆိုရင်တတ်တယ်ပြေရတယ်မစ်တာဝါထိမ့်မယ်အကောင်နည်းနည်းလေးသွေးလျှောက်လိုက်သွေးလျှောက်လိုက်ပြပတ်ပြပတ်ပြပတ်โอเคစင်ပြေရဲ့စင်ပြေရဲ့ Network different network ကတော့ကျွန်တော်ဘာမစ်ကိုအနေနဲ့တာနေတော့မယ်ပေါ့နော်အဓိကလည်းကျွန်တော်ပကွီတို space တွေရတာလည်းပါတယ်ပြီးတော့ Bruno နေနဲ့တော့ item 3ကွက်တော့ထွက်တော့မယ် cloud ထက်တော့နည်းနည်းလေး network နေရာလောက်ပို့ပြီးတော့တာနေရဲ့ပကွီတို့ကတော့ ruby တက်နည်းနည်းလေးပို့တာနေရာဆိုတော့ network အမှကွာနေရာမျိုးထင်တယ်ဗျ network ကတော့တိတ်ပြီးတော့မကွာဘူးပေါ့နော်လူတိုင်းဒီပါတော့okay ပကွီတိုတွေနဲ့ spray spot လေးလောက်ထားတော့တော်တော်လေးကောင်းတယ်သူအဲ့လိုမျိုး spray spot လောက်ထားတာတော်တော်လေး pressure ပြီးရေပေါ့နော် enemy အနေနဲ့အဲ့အတွက်အဆင်ပြေတယ်မြစ်မှာကျွန်တော်တို့တတိထားဖို့တော့လိုတယ် spray spot ထိုင်လုံးနေ online spray spot ထိုင်လုံးနေ pressure ပြီးတယ်ဘာစီရောက်တော့ဖြတ်ဖို့တော့ချောင်းနေပြီဘာစီရောက်နည်းနည်းလေး break bucket ပေးထားလိုက်ပါအာဂျူနေနဲ့ oh 2 man ဆွဲသွားပြီ what the fuck ကောင်းလိုက်တဲ့ banana oh shit သေးပြီ stick ပါသေးပြီอ๋อตลอดเลยซ้องๆหมดဖြစ်သွားတယ်ဒလာမစ်ကိုမစ်ကိုရှင်းပေးတာကတော့ကောင်းတယ်မစ်တာဝါမပြီးသိပြီသိသိသိဘူးမသိဘူးရဟန်းဝမ်းဆိုရင်တော့မသိဘူးသိဘူးเนาะတာကြီးသိဘူးเนาะသိဘူးเนาะသိဘူးเนาะကြောက်ကောင်းလုံးနေတစက်လေးဟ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 ေးရရလောက်ပြီလောက်ပြီအော် Ruby Offer နဲ့ Valentina ကပါသွားတာ shit ပိုက်တယ်ရှယ်လိုက်တာဘနာနာကြီးကတကယ်လောက်တာရောက်ကြီးအဲ့ဘနာနာအဲ့ဘနာနာကိုတော့ခွာစားမှရတော့ပါမစ်ကိုတင်းလုံးနေနေတော့အာဂျူကတော့ထိုင်ပြီးတော့တက်နေပြီပေါ့နော် Okay ပါ brother တို့အနေနဲ့ပင်ကိုမတ်မှာရှိတဲ့ Telegram group လေးကိုမ join ရသေးရင် join နားပေးပါအောင်နော် Telegram join နားတဲ့လူတွေကိုကျွန်တော်ဟိုဟာတီးတန့် giveaway လေးပေးပါမယ်ဗျ Recall ပါထောက်okay ပါကျွန်တော်တို့ first law ကတော့ပေးလိုက်ရတယ်ဆိုရင်မသိတော့ပြဿနာတော့မရှိသေးဘူးကာလို့ရသေးတယ်ဒီ law ကဘာလို့လဲဆိုတော့အာ network ကလည်း 2k နီးပါးလောက်ပဲပြတ်တာဆိုတော့အစင်တော့ပြည်သေးတယ်အဓိကသတိထားမှာ stick ruby orphan flicker တွေပါသတိထားမယ် minor dot flicker rd တွေသတိထားမယ်ပေါ့နော် ruby orphan ကတော့နည်းနည်းလေးရှောင်အောင်ခက်တယ်အဲ့အတွက်တော့သတိထားမှတော့ရမယ် stick နဲ့ valentina နဲ့ကပါဝါလို့မရဘူးပေါ့နော်ပကွီတိုအနေနဲ့ပေါ်လန်ကို sprint push ထေးတာရင်တော့ပို့ပြီးတော့ကောင်းတယ်နှလိမ့်မဲ့ထိန်းရရင်ပေါ့နော်ကောင်းတယ်ကောင်းတယ်ပေါ်လန် sprint push ထားရလीကောင်းတယ်နောက်တော့လောက်ဟိုဖြစ်ထားလိုက် push ထားလိုက်ရင်ဆိုအဆင်ပြေရယ် online tower ကတော့ပေးရဖို့ရခိုင်တော့များပါပြီအာဂျူအနေနဲ့တော်တော်လေးတော့ဖြဲပြီးတော့ယူတတ်တယ်ပေါ့နော်သွေးလျှော့အကောင်ဒါပဲ ruby orphan တော့ပြီးသွားပြီပြန်ဆွဲထားတယ် okay ဘာဆက်ဖြစ်သွားမလဲဘာတော့ဆက်မဖြစ်သေးဘူး brother တို့okay အပေါ်မှာလှုပ်ထားပြီးရတော့ကောင်းတယ်ပေါ်မှာလှုပ်ထားပြီးရတော့ကောင်းတယ်ထိန်းထားလိုက်ဘယ်တယ်လိုက်ဆိုင်မယ်ဘယ်တယ်လိုက်ဆိုင်မယ် record လိုက်ဖြတ်မယ်ဘယ်တယ်လိုက်ဆိုင်မယ်3000 3000 3000 3000မမိဘူး space မထီးပြပတ် space မထီးပြပတ်ပေါ်မှာမိကိန်းလောက်ဆိုဖောက်ပြီးတော့မိကိန်းနည်းနည်း problem လေးဖြစ်နေတာပေါ့ဘတ်တော့ဒလာဘတ်တော့ဒလာဘတ်တော့အပေါ်မှာနှကောင်တွေးသွားပြီလေပေါ်မှာနှကောင်တွေးသွားရင်ပတေပညာဆိုင်လို့တော့ရတယ်ရအဆင်ပြေသေးရဲ့ဘာမှဖြစ်သေးဘူးအော်ပကွီတိုနေနဲ့ကျွန်တော် item damage 3ခွက်ပေါ့နော်ကလောက်ကို2ချက်ထိုးမိရင်တော့အဆင်ပြေရဲ့ပတေမှာ2ချက်ထိုးမိရင်တော့ကလောက်ကတော့သွေးရတော့တော်တော်လေးတော့ဆုတ်သွားမှာ2ချက်ပဲ just only 2 speed push လောက်တာ speed push လောက်တာဒလာဘာမှဖြစ်ဘူး easy ကောင်းတယ်ဒီကပတေမှာနည်းနည်းလေး impact ထွက်နိုင်ပို့ပြီးတော့ကောင်းတယ်Platina ရဲ့ divine item ကိုတော့စောင့်ပြီးရင်တော့ပို့ပြီးတော့မိုက်တယ်။ divine လေးပြီးွားရင်တော့သူ့အနေနဲ့ damage တော့ထွက်လာမယ်ပေါ့နော် Platina အနေနဲ့။အောက်ပလေးလို့ရပါမယ်။ stick အနေနဲ့တော့ win chance တော့သွားနေတယ်။ win chance လေးပြီးွားရင်တော့ကလောက်နဲ့ဘာညာရှင်ပြစ်ဖို့နေထားတော့ရသွားတော့တယ်။ဆဆာတော်တော်တာဝန်ကြီးရဲ့ဒီပွဲကတိလား။ဆဆာ303ကြည့်ပေးလိုက်အောင်ဆဆာကိုကြည့်ပေးလိုက်အောင်။အေးကလောက်မိသားရဲ့ကလောက်မိသားရဲ့ purify ရပါပြီ။စောင့်ကြည့်ပေးလိုက်အောင်လေ။
Oh my god, Ruby RDD by Yawabi, Pian Cam last day. Okay, Sasa, yeah. Sasa Tawin Totoji, so we are 304 on Masaro. Look, two of Yamalu, Piake Ara, yeah. The Nelly of Yariva. The Nelly of Chibi, then. Lord, Tito, PGR or Sam Jane, dear one, on Nawar or 3K Nibala with Piani Azor. PG 12 chance ดี rồi chi ni đâu mấy. Mày nhà nana cái đó đi brother nana auto show. Nana ở chi? Nana please sign, nana please sign đi là chi à. Nana please sign đi là chi à. Ok, second law rồi à chú ni nè rồi cho rồi khó rồi khó ra bị vậy. Thì bắt đầu rồi thì xài đi sign vô rồi lùi lên mấy. Thì bắt đầu lo lý à hoa mấy rồi nó phiền.PG ni ne kan pa ya kai no mya wa lo pi lai ya no totor li lo khat twa me lo le ma la ja wo da kaw ma sa sa yi alu da kaw ne ma pya ra yi ya totor yi o mya de yo ha sa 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 li tana ba de sa sa o ne ne li chi bi lai ja ba o brother ru ye blin ma pe ya bi de ne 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 li vision li phwin bi yo ne ne li chi bi no pu bi yo kaw ne bya.Lo sign me zule tiem la lo do like lo ma sign me zule sa sa we ma do ne do alo connection li nen nen li lo an ne ha myo ja e bo philippines ne myama zo le nen nen do hwa problem no shi ma bo no philip gain so ni maybe philippines lo do byo ne e bo nen nen li do hwa okay pyat twa ma la chu cha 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 pa ku lu win thu ne bi pa ku lu pa lai ma win thu ne dala lou tha dala lou tha sin pi ti ye lo lo se ni ko te lo mya no ni ko o au tha kaung ne ei kaung ne le thu thu phop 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 thu le ha ayo ka law ko thu lai ti wa bi ka law ka level 2 ma shi u la ma de土包土皮包土皮包土肉土皮的地瓜皮哦土皮的呢土皮的呢土皮的呢我这个啥啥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 啥的拉嘞，土路没好走啦，都也高大的面呢嘞吧，不过都也地位少啊啦，这道理看嘞吧。土路负担没多啊，这山，这饭你干不干不啷的？แต่แม้ฟลิกาเนี่ยกล้าวกูนั่นเช่าเราไม่ไหวเนี่ยเส้นพี่เอ๋บ่เนาะกล้าวนี่เนี่ยฟูดแทมไม่ดอทรัวร์อ่ะพี่สติเล่แทมไม่ดอสติเล่ไอเดนโอชีเอ๋แทมไม่ลีลาบุลูเอ็นเนี่ยบ่เนาะอีสิบ่เราตระหูมาจูดีรอเปลี่ยนนายมูยากไงน้องชีดีเอ๋ล่ะตระหูมาจูดีอาบียามตระหูมาจูดีอาบียามตระหูมาจูดีเส้นพี่เอ๋เนาะโอเคตลาดนี้เนี่ยด่าซิ่งนี่ไปว่ะทั่วโกไว้ด่าซิ่งดีล้อรอใส่มารอบราเธอร์ดีล้อรอดีล้อรอใส่มารอใส่มุล่ะดีล้อตูไล่ดอกตูไล่ดอกทูตูไล่ดอกทูตูทูตูไล่ดอกทูตูไล่ดอกก้าวหนึ่งก้าวหนึ่งตุ้ยโชราก้าวหนึ่งก้าวหนึ่งก้าวหนึ่งตุ้ยโชราก้าวหนึ่งเซนบีเอเอามาตลาดบ่าวอ่ะพี่ล็อกขี้ไล่ดอกเอ้ยดาราฟลิกาเนี่ยเราหลุดออกดิเอ๊ะแบบล้อบ่าวไว้ตีร่มตีว่าวโซ่ล้อว่าเราจะฟังเราไหมบราเธอร์ล้อจะฟังหรือเราจีเราจีอ่ะไหมวะเนาะโอ้ my god ล้อจะฟังดีล้อมาจอรูแคมเปปปัญญาตีเอ็มละ
你给我阿弟说来的，就是 five man 吧啦啦，就点啦，哎，一个的，所以，可能 VIA call 来的 four man 吧，阿罗没有说喏，偏哪一点？Everything is fucking possible, bro. Hey, go on, pia pi lai, Ira go pia pi lai, Ira go pia pi lai. Oh, ibu dek kat ada. Lo bau, teh bau, teh bau, tu bau, tu bau, teh bau. Sis, teh bau. Oh, ya tua bi, biwa bi. Oh my god! Ah, kau itu apa? Tadi apa? Tadi semua macam apa? Belum siapa ada. Oh, saya kena ada mah. Okay, boleh ada pintu apa bising? Tua bila? Jauh itu nih. Tapi kau nih, biji sawa, dodoli kau nih, alibain sawa, dodoli CBA. Lay making lao giant, trolley, blue pillow, you are memory, penny, ah, make a game. Make a man and nearly a mammy, honey, or not, Lucian. Trusting that yellow, Marley. Ama, ama, patelia, ama, suara. My studio, be like a. Don't all be like a. Ship ye, or. Okay, aju hoshi ni ni lor, now the same lor, talent tu apa juga, no, jadi pamit kau ni ni. Tiga le, lower bracket masih u, no, di bawah ni, lower bracket masih ada jam bu, time biar atau lower bracket leh sih, no, so. Okay, bah, along macam tu, layak api. Tiem lah, paham isko cuci uang mah, terori tutel lah, terori lekang lah, lelulai pior luar le, terori le senpi lah, bukan di lai itu tengah naik tu, nampai yang mana tu, no, kau tu no lop naik mah, paham isko ni ni le, tu yang tiem lah, em fight dong lau tu, jauh mah bau biar, terori tutel lah, paham isko, sorry pungsan ni, pior please dai ni, sen sorry tiem lah, terori kang lah tu pior ya. Tapi mana le aju an nenek ni bukan awal lu aju naik awal lu we ni macam le. Okay, bah, alam eh, jauh life friendly atau terlalu bah, no, jauh nak boleh ramah piara bahu.